ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျန်းမာရေးဝန်သူဒါဝင်မျှပေးသွားမယ် Health Fix ရှင်ကပြန်လည်ပြန်ကြိုဆိုလိုက်ပါရှင်။ဒီနေ့မှာတော့လောင်းတို့အရသာရှိရှိနဲ့စားတောက်ကြအစားတောက်တွေကမပါမဖြစ်တည်းရဲ့တစ်ခုဖြစ်တဲ့ခေါက်ဆွဲဖြစ်ပါတယ်။အဲ့တော့ခေါက်ဆွဲကပုံစံအမျိုးမျိုးနဲ့လောင်းတို့စားသုံးကြတယ်။အတင်စားနေတဲ့ရောပြီးရခါမှာလက်လက်ဆက်ဆက်လေးပဲဒါပြုတ်ပြီးတော့စားကြတာမျိုးလည်းရှိပါတယ်။အဲ့တော့ခေါက်ဆွဲကိုစားတဲ့အခါမှာသူ့အနေနဲ့ကဒါပြောရမယ်ဆိုလို့ရှိရင်ကာဗွန်ဟိုက်ဒရိတ်ရဲ့တကယ်များပြားတဲ့ source လေးဖြစ်တဲ့အတွက်ကြောင့်မို့လို့ပမာဏအများကြီးစားသုံးတဲ့အခါမှာခန္ဓာကိုယ်အတွက်ဘယ်လိုမျိုးသက်ရောက်မှုရှိနိုင်မလဲ။သူ့ရဲ့အာဟာရတန်ဖိုးဘယ်လောက်ထိရှိမလဲ။တနေ့တာမှာဘယ်လောက်ထိပါဖို့အရေးပါမလဲ။ဒီကြောင့်ရည်နဲ့ပတ်သက်ပြီးသိနိုင်ဖို့တဲ့ဒီနေ့ဆရာမဒေါက်တာနှင်းလဲခင်ကိုဖိတ်ခေါ်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါရှင်။ဟုတ်ဆိုရင်တော့ခေါက်ဆွဲနဲ့ပတ်သက်ပြီးကျွန်မရဲ့အသိတင်တွေအကြောင်းအရာပြောပြပေးဖို့ဆရာမလည်းရရှိနေပါရှင်။ဆရာမမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့ပါ။ခေါက်ဆွဲဆိုတာကတော့များသောအားဖြင့်တော့အခုဘာလာရှမ်းကောဝဲဆာဆာဘာပဲဆာဆာဟိုခေါက်ဆွဲတို့ကြာဆန်းလို့ဆိုတော့ပါနေရပေါ့နော်။ဒီထဲမှာမှာခေါက်ဆွဲဆိုရင်ကျွန်မရဲ့အတွက်ပို့ပြီးတော့လေဟိုကောင်းတယ်လို့သိရပါတယ်။သူ့ရဲ့အာဟာရတန်ဖိုးအပိုင်းနဲ့ဘယ်လိုမျိုးသက်ရောက်မှုလေးရှိနေတာလေးသိချင်ပါရှင်ခေါက်ဆွဲ။ခေါက်ဆွဲမှာကျွန်မရဲ့နဲ့ကြိုက်တာရှိတယ်။ကျွန်မရဲ့နဲ့မကြိုက်တာရှိတယ်။ကျွန်မရဲ့နဲ့ကြိုက်တာဆိုလို့ရှိရင်တော့ဒါအပြင်ကနေပြီးတော့အမတို့တိတ်ချလှုပ်ထားတယ်။ဒီဂျုံစစ်စစ်ကနေ whole grain လို့ခေါ်တယ်ပေါ့နော်။ဒီဂျုံစစ်စစ်ကနေလှုပ်ထားတဲ့ခေါက်ဆွဲဆိုလို့ရှိရင်တော့အရန်ကောင်းတယ်ဘာလို့အရန်ကောင်းလဲဆိုလို့ရှိရင်သူကဂျုံချင်းပါတဲ့အမောင်ချင်းတူတယ်ဒါပေမဲ့သူ့ရဲ့ကယ်လိုရီကနည်းတယ်နောက်တစ်ခုကကြတော့သူ့မှာဘာတွေပါလဲဆိုတော့ fiber ပို့ပြီးတော့အများကြီးပါတယ် fiber ပါတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အူလန်ကြောင်းအတွက်လည်းကောင်းစေတယ်နောက်တစ်ခုကကြသူ့မှာအများကြီးပါ magnesium နဲ့ potassium တွေလည်းပါတယ်နောက်ကြံတဲ့အဖြည့်စေတဲ့ protein တွေပါလည်းပါတယ်ပိုတင်းနဲ့လည်းပါတယ်နောက်သူ့မှာနောက်တစ်ခုကောင်းတာကကာဗိုဟိုက်ဒရိတ်ကြတော့ညော့တယ်ကာဗိုဟိုက်ဒရိတ်ရောညော့တဲ့အတွက်ကြောင့်မလို့ဒီ whole grain ဆိုတဲ့ကျုံစစ်စစ်နဲ့ပဲလောက်ထားတဲ့ခေါက်ဆဲဆိုလို့ရှိရင်တော့သူကထမင်းစားသလိုစားလို့ရတယ်။အဲဒါဆိုလို့ရှိရင်သူကဖိုက်လဲပို့ပြီးတော့ fiber လဲများတဲ့အတွက်ကြောင့်မို့ဖိုက်လဲပို့ပြည့်တယ်လို့ခံစားရတဲ့အတွက်ကြောင့်သူကအရင်ကြီးလဲနောက်ပိုင်းထပ်မစားခြင်းတော့မစားနိုင်တော့ဘူးပေါ့။စားခံတယ်။အစားခံတယ်။အဲ့တော့ weight short ရတဲ့လူတွေပါလေဆိုလို့ရှိရင်ဒီခေါက်ဆဲလေးနဲ့အသီးအရများလေးနဲ့ဆိုလို့ရှိရင်သင့်တော်တယ်။ခေါက်ဆဲကြောက်တွေဂျုံကြောက်တွေဆိုလို့ရှိရင်ရေလေး3မိနစ်လောက်ပြုတ်လို့ရှိရင်စူပြီးတော့စားလို့ကောင်းသွားပြီ။အဲ့မျိုးကြာဘာတွေအများဆုံးပါလဲဆိုလို့ရှိရင် sodium နဲ့အများဆုံးပါတယ်။ sodium နဲ့အများဆုံးပါတဲ့အတွက်ကြောင့်မို့သူကျန်းမာရေးအရင်အထိကဘာဖြစ်နိုင်လဲဆိုလို့ရှိရင်အရင်ဆုံးတွေးတိုးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်နှလုံးရောဂါတွေရနိုင်တယ်ကိုလက်စထရောတွေတက်နိုင်တယ်စီးကျိုတွေလည်းဝင်နိုင်တယ်နောက်တစ်ခုကကျတော့ဒီကိုလက်စထရောတွေစီးကျိုတွေတောက်လျှောက်လာရောက်လာပြီဆိုလို့ရှိရင်ကိုကဝလာနိုင်တယ်ဝလာတဲ့နောက်ပိုင်းမှာဘာတွေဆက်လာလဲဆိုလို့ရှိရင်ကိုကဒီအုံနောက်သွေးကြောပေါက်တာရောအုံနောက်သွေးကြောရောင်တာတွေထိပါသူကကျမကြီးကထိခိုက်နိုင်တယ်ပေါ့နော်အဲ့တော့ကိုကကောင်းကောင်းစားမယ်ဆိုလို့ရှိရင်သေချာ whole grain နဲ့လှုပ်ထားတဲ့ဥစ္စာ ingredients ပေါ့နော်ဒီအနောက်မှာဘာစာနဲ့လှုပ်ထားတယ်ဘာနဲ့လှုပ်ထားတယ်ဆိုတော့သေချာလေးစစ်ပြီးတော့စားရင်တော့ကောင်းတယ်ပေါ့နော်ခေါက်ဆွဲနဲ့ကြိုက်တယ်ခေါက်ဆွဲကိုခေါက်ဆွဲမပါရမနေနိုင်ဘူးစားကျင်တယ်ဆိုလို့ရှိရင်မစားနဲ့မဟုတ်ဘူးစားဒါပေမဲ့ခေါက်ဆွဲတဲ့ဟိုထည့်တဲ့ ingredients ကလိုတယ်ဘာတွေနဲ့ချက်စားမလဲဆိုလို့ရှိရင်အသီးအရွက်များစားမယ်နောက်တစ်ခုကကျတော့စားရောငံပြားရောရှော့စားမယ်ပေါ့နော်ဒါကတော့အဓိကပေါ့နောက်တစ်ခုကကျတော့ဘာတွေထည့်တယ်ဆိုလို့ရှိရင်ပါစတာရောဘာရောစားမယ်ဆိုလို့ရှိရင်အတော်များများ cheese ထည့်တယ်အဲ cheese ကိုလည်းရှော့မယ်နောက်တစ်ခုကကျတော့ဘာတွေထည့်တယ်ဆိုတော့သူကပို့ပြီးတော့ပြစ်အောင်လို့လေ cream နေ no တွေထည့်တယ်အဲ no တွေကိုလည်းဖြစ်နိုင်လို့ရှိရင်ရှော့ပြီးတော့စားမယ်ပေါ့နော်အဲလိုမျိုးဆိုလို့ရှိရင်တော့ရပါတယ်ဒါပေမဲ့တစ်ခါတလေတစ်ပတ်မှတစ်ခါနှစ်ခါလောက်ကတော့ရတယ်ဒါပေမဲ့နေတိုင်းစားမယ်ဆိုလို့ရှိရင်တော့မဖြစ်ဘူးပေါ့နော်ဟုတ်ကဲ့ပါရှင်ဆရာမအဲ့တော့ဒီနေ့မှာဒါခေါက်ဆွဲချစ်သူတွေအတွက်ပေါ့နော်ဟုတ်ကဲ့တင်းတင်းနဲ့အကြောင်းအလေးဆရာမအများကြီးဆွေးနွေးပေးသွားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒီနေ့မှာတော့ပရိသတ်တွေတင်ဆက်ပေးခဲ့တာကတော့ Health Fix Season ဖြစ်ပါတယ်။ဒီနေ့အစီအစဉ်မှာဆိုရင်ပရိသတ်တွေပြောပြသွားတဲ့ကျမရဲ့အကြောင်းအရာတွေကိုပြန်လည်ပြီးကြည့်မယ်ဆိုရင်တော့ပြုံးပလေး application နဲ့ပြန်လည်ပြီးကြည့်လို့ရပါရှင့်။အဲဒါပြင်အကြံဉာဏ်ပြုမယ်ဆိုရင်တော့ Health Fix ရဲ့ Official Facebook Page ကိုအရောက်လာပြီးတော့အကြံဉာဏ်လေးပြုပေးပါရှင့်။ပရိသတ်တွေအားလုံးပဲကျမရဲ့ကိစ္စိုက်ပါရှင့်။ဒီနေ့တော့လောင်းနေပဲလုံးဆက်ချင်ပါတယ်။နောက်နေ့ညနေပြန်တွေ့ရအောင်နော်။